ဒါမြက်ခုံထိုးတာလေးပညာလေးမျှဝေထားတာပါ Golden Ratio နဲ့သေချာတိုင်းပြီးတော့ထုံစည်းအုပ်ထားတာပါထုံစည်း25မိနစ်30လောက်ရလို့ရှိရင်ထုံစည်းကိုဖယ်ပါမယ်ထုံစည်းကိုဖယ်ပြီးလို့ရှိရင်စထိုးလို့ရပါပြီရှင်ထုံစည်းကိုသေချာလေးဖယ်ပါမယ်နော်ပြီးရင် Golden Ratio နဲ့တိုင်းထားတဲ့ဟာတွေကိုလည်းမပြတ်အောင်သတိထားရပါမယ်ဒီဘက်တစ်ချမ်းကတော့ထိုးပြီးရက်လက်လေးပါဟိုဘက်တစ်ချမ်းကိုဆက်ထိုးတာလေးကိုပြထားတာပါရှင်ဒီဘက်တစ်ချမ်းကတော့တစ်ပြန်ထိုးပြီးပြီပေါ့နော်ဟိုဘက်တစ်ချမ်းကိုနောက်ထပ်တစ်ပြန်သက်ထိုးတယ်ပြီးမှဒီဘက်တစ်ချမ်းကိုတစ်ပြန်ထိုးမယ်ဒုတိယအကြိမ်ကျတော့ထုံစည်းအရည်နဲ့ပေါ့နော်ဒုတိယအကြိမ်ကျတော့ထုံစည်းအရည်ပေးပြီးတော့ထပ်ထိုးရပါတယ်မနာကျင်ပါဘူးရှင်ထုံစည်းကိုကောင်းစားသုံးထားပါတယ်တေချာလေးလဲလုပ်ထားပေးပါတယ်ရှင်ရောင်ကတော့အညွေရောင်နဲ့အမဲရောင်လေးဆက်ထားတာပါဒါကတော့ထိုးပြီးရက်လက်လေးပါထိုးပြီးချုပ်ဆေးထည့်ပြီးတော့ဆေးတွေပြန်အုံထားတာပါရှင်ဆေးအုံထားပြီးတော့ချိန်ပြီးလို့ရှိရင်ဆေးပြန်ဖယ်လိုက်တာပါရှင်ဆေးဖယ်ပြီးတော့အရန်လှသွားပြီနော်တင်တို့ရောလှချင်လားလို့ရှိရင်သူ့ကိုတန်ရှင်းလုပ်တဲ့ဟာနဲ့လုပ်ရပါမယ်တန်ရှင်းလုပ်ပြီးလို့ရှိရင်ပြန်ဖယ်လိုက်ပါမယ်တေချာအချောတက်ပြန်ဖယ်ပေးပါမယ်ရှင်အဲ့ဒါမှတန်ရှင်းတက်ရက်သွားတဲ့မြစ်ခုံးတစ်စုံမြစ်ဝန်းတစ်စုံတွေ့ရပါမယ်ရှင်မြစ်ခုံးထိုးပြီးလို့အိမ်ရောက်လို့ရှိရင်24နာရီထိလို့မရအောင်เนาะ24နာရီမထိဘဲနဲ့နေမယ်ပြီးလို့ရှိရင်သူ့ကိုထည့်ရမယ်ဆေးတုပ်လေးပေးသွားပါတယ်အဲဆေးတုပ်လေးနဲ့ကိုခွန်းနံလေးနဲ့လိမ့်ပေးရပါမယ်24နာရီကြော်ပြီဆိုလို့ရှိရင်ရေထိလို့ရပြီเนาะပြီးရင်ပေးထားတဲ့ဆေးတုပ်လေးကိုထည့်ရပါမယ်အနာဘက်လေးတွေ3-5ရက်နေလို့ရှိရင်ရားလာပြီးတော့အနာဘက်လေးတွေကွာပါမယ်နာဘက်လေးတွေကွာလို့ရှိရင်ကိုလိုချင်တဲ့မြခုံးပုံစံတဘာဝဆန်ဆန်လေးရပါလို့ရှင်ဒါထိုးရတယ်ဆိုတော့နည်းနည်းတော့လင်းနေတာပေါ့နော်သူကတဘာဝဆန်ဆန်ကြိုက်တယ်လေလာရောက်အားပေးမှုအတွက်ကျေးဇူးတင်ပါတယ်ထိုးချင်တဲ့လူရှိလို့ရှိရင်လည်းဆက်သွယ်ပေးပါနော်ကျမပညာမျှဝေထားတာပါနောက်လည်းမျှဝေပေးပါမယ်အဆုံးထိကြည့်ပေးတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်နောက်ထပ်လည်းသိချင်တာတွေရှိလို့ရှိရင်မေးထားပေးပါနော်ရန်လည်းကျေးဇူးတင်ပါတယ်ရှင်အားလုံးကျမ်းမာချမ်းသာကြပါစေ